ယဟန်အဖြစ်ရှင်နာမဏေအဖြစ်ရောက်လည်းမခဲဘူးလားခဲခဲရဲ့အမတန်ခဲခဲတဲ့ယဟန်အဖြစ်ရှင်နာမဏေအဖြစ်ကိုလည်းငါတို့ရရှိပြီးနောက်ဆုံးသရမသတ္တမဂဝနာအတိတော်မှာမြတ်စွာဘုရားရှင်တရားတော်တွေကိုနာကြတဲ့အမတန်နာကြဖို့ဆိုတာအမတန်ခဲခဲတဲ့ဒါပေမဲ့အခုခေတ်ကာလသမယမှာအခုခေတ်ချိန်ကာလသမယမှာအရင်ခေတ်ကလိုမဟုတ်ဘဲနဲ့အမြတ်စွာဘုရားတရားနာတော်တွေရဲ့အမိစံအမိတ္တိအမိဘုန်းကြီးရှိနေတာပဲအဲ့လိုနာလို့ကြားလို့လွယ်တယ်ပဲဒါမျိုးလို့ကြားလို့နာလို့လွယ်တယ်နားလည်းဘုံမခက်ခဲဘူးလားခက်ခဲတယ်ဒါကြောင့်ဘုရားမြတ်စွာဘုရားကဒုလမတရား၅ပါးထဲမှာမြတ်စွာဘုရားကိုလည်းဟောကြားခဲ့တာသတ္တမသောနာဤဒုလမမြတ်စွာဘုရားရှိရဲ့တရားတွေကိုနာကြားဖို့ဆိုတော့အမတန်ခက်ခဲတယ်အခုလွယ်လွယ်လေးပဲနားလို့လွယ်လွယ်လေးပဲလူနဲ့နာမနာနေရောက်လားတရားနာနေကြတယ်ဒါမျိုးလို့နားလည်းဝင်ကြသလားနားလည်းဝင်ဒါကြောင့်သတ္တမသောနာဤဒုလမမြတ်စွာဘုရားရှိရဲ့တရားတော်တွေကိုနားလည်းဝင်အောင်နားလည်းဝင်သဘောပေါက်အောင်ယူသိအောင်ကိုင်းစင်အောင်နာကြတဲ့ပုံအမှန်တန်ရည်ကြီးတယ်။ဒါကြောင့်ဒီကနေ့မနုဿတဘာဝတော်တော်မှာလူပြေကိုလည်းရပြီးမြတ်စွာဘုရားရှင်ဘုရုပရဘာဝတော်တော်မှာမြတ်စွာဘုရားရှင်ပွင့်တဲ့မြတ်စွာဘုရားရှင်ပွင့်တဲ့သာသနာခေတ်ကိုလည်းရရှိပြီးသရတံပတိဘာဝတော်တော်မှာသရတရားနဲ့လည်းပြည့်စုံပြီးပပစီတဘာဝတော်တော်မှာရှင်သာမဏေဖြစ်ယဟန်ဖြစ်ဆိုတဲ့ယဟန်ရှင်သာမဏေဖြစ်ကိုလည်းရရှိပြီးနောက်တစ်ချက်သတ္တမဂဝနံအတိဒုလမံမိမိတို့ရဲ့အလူပွဲကြီးမှာမြတ်စွာဘုရားရှင်ရဲ့တရားတော်တွေကိုလည်းနာကြားနေရပြီဆိုတော့ဒီကနေ့အလူရှင်တရားသရာအလူရှင်အလူမတွေသာနာမှာဒုလမတရား၅ပါးနဲ့ပြည့်စုံလားပြည့်စုံနေဒါကြောင့်မြတ်စွာဘုရားကအဲဒီဒုလမတရား၅ပါးနဲ့ပြည့်စုံပြီးပြည့်စုံကြတော့လေမြတ်စွာဘုရားကဘုရားကအာလောပိဏဒါနန္ဒီနီအာလောပိဏဒါနန္ဒီနီအာရောဒိနသီလံလက်ကတိအာမောဟိနဘာဝနာဘာဝေတိအာလောပိဏဒါနန္ဒီနီအာလောပိဏလောဘမရှိတဲ့လူလောဘကင်းတဲ့လူလောဘနည်းတဲ့လူမှဒါနံလူဒါနကိုဒီဒီပြုလို့ရရဒါလည်းလို့အာလောပိဏဒါနံဒီလောဘကင်းပြီးတော့သရာတရားတွေဖြစ်ပေါ်လာမှာအလူဒါနဆိုတော့ပြုလို့လို့မရဘူးလားရတယ်အာလောပိဏဒါနံဒီအာလောပိဏလောဘကင်းတဲ့လူသူ့မို့လောဘနည်းတဲ့ပုဂ္ဂိုလ်ရဲ့သဏ္ဍာန်မှာတက္ကံသရာတရားတွေဖြစ်ပေါ်လာမှာဒါနံအလူဒါနလူအလူဒါနလူကိုဒီဒီပြုလို့ရတာဒါကြောင့်အာလောပိဏဒါနံဒီဒီအာရောဒိနတိလရကတိအာရောဒိနလောသရကင်းလောသနေတဲ့ပုဂ္ဂိုလ်တွေကတိလံတိလကိုလည်းဒီစောင့်ရှောက်ကြတယ်ဖိသိညာတယ်အာရောဒိနလောသရကင်းလောသတွေနေပြီးမေတ္တာတရားဖြစ်ပေါ်လာမှာတိလဆိုတာစောင့်တည်လို့ရတာနောက်တကအာမောဟိနဘာဝနာဘာဝိနိအာမောဟိနမောဟကင်းမောဟနေတဲ့ပုဂ္ဂိုလ်တွေကတမာတိတမာတိတရားဖြစ်ပေါ်လာမှာဘာဝနာဘာဝိနိမြတ်စွာဘုရားတရားတော်တွေကိုပွားများလို့ရတာဓမ္မတောဏံသဝတိသစ္စာဘုရားရှင်တရားတော်တွေကိုနာထားလို့ရတာခုနပြောခဲ့တဲ့ဒုံဓမ္မတရား၅ပါးထဲမှာသစ္စာဘုရားရှင်တရားတော်တွေကိုနာထားတာနာထားခွင့်ရဖို့အမှန်တန်ခဲခဲနေเนาะအမှန်တန်ခဲခဲဆိုတော့ဒီမောလူပလူနာနာမားနဲ့စာရေးဝင်နေတဲ့တွေ့တိုင်းချမ်းမာရေးတိုင်းသမီးဒီအေးအမျိုးမျိုးနဲ့ရင်ဆိုင်ပြီးတော့နေ့စဉ်ဒီတိုင်းဒီကိစ္စတွေဖြေရှင်းနေတယ်သစ္စာဘုရားရှင်တရားတော်နာထားဖို့ဆိုတာအမှန်တန်ခဲခဲနေနာထားပြီးနာထားတော့လေနာလေဝင်ဖို့နားလေဖို့လိုက်နာဖို့တက်ပြီးဖို့တက်ကြွမှုအမှန်တန်အရေးကြီးတယ်အဓိကအခြေခံကြောင်းရင်းပါလဲဆိုလို့ချင်းအာမောဟိနဘာဝနာဘာဝတိဓမ္မသောနာသဝတိနော်မောဟကင်းမောဟနည်းပြီးတော့တမာတိတမာတိတရားတွေဖြစ်ပေါ်လာမှဓမ္မသောနာတရားဆိုတာနားကြားလို့ရတယ်ဘာဝနာမြတ်စွာဘုရားရှင်တရားဘာဝနာတွေကိုပွားများလို့ရတယ်ဒါကြောင့်မြတ်စွာဘုရားရှင်ဘုရားကလည်းလုံလုံပါတရား၅ပါးထဲမှာသတ္တမသောနာဤလုံလုံပါတဲ့မြတ်စွာဘုရားရှင်တရားတော်တွေကိုနာကြဘူးနာကြပြင်နာကြညာလို့လဲနားလေဘူးတက်တိဘူးထိမ့်သိမှုအမှန်တန်ကြီးကြီးတယ်ဒါကြောင့်ဘုရားပထမပြောခဲ့တဲ့အာလောဘိနာဘာဝနာဘာအာလောဘိနာဒါနဒီဒီအာလောဘိနာလောဘကင်းမှာလောဘကင်းတဲ့လူလောဘနေတဲ့ပုဂ္ဂိုလ်ကြီးအဲ့ဒီပုဂ္ဂိုလ်သဏ္ဍာန်မှာသတ္တံတရာနရားဖြစ်ပေါ်လာမှာအလူဒါနလို့ခုလိုပြီးမြောက်လို့လူဒါနလို့ပါသူဖြစ်တာနော်ဒါကြောင့်ဒီကနေ့ဥပဒ်ဒီကနေ့ဥပဒ်တို့ဒေါငေတို့ကလောဘကြီးလောဘနေပြီးတော့သရာတရားဖြစ်ပေါ်လာပြီးဒီအလူဝဲကြီးပြုလုပ်ကြတာเนาะဒါကြောင့်မြတ်စွာဘုရားကဒုက္ခတိပတိကုသတိကေပါတိတော်မှာဘုရားဘာသာရင်ကုလိုဇင်းတို့ရဲ့သရာတရားကိုဘာနဲ့ဥပမာပြရသလိုဆိုရင်ရေကန်ကြီးရဲ့ဥပမာပြရတယ်เนาะဘာနဲ့ဥပမာပြရလဲရေကန်ကြီးတကယ်ဥပမာပြရတယ်ဘုရားဘာသာရင်ကုလိုဇင်းနေ့စဉ်နေ့တိုင်းစာရေးဝင်ကြီးထိုင်ရေးသူရင်းနိုင်ရင်ကျမ်းမာရေးအရေးအမျိုးနဲ့ရင်ဆိုင်တဲ့ကံမှာဖြည့်ဆင်းဖို့အတွက်မြတ်စွာဘုရားရှင်ကုလိုမြတ်ကအဲ့ဒီနေ့စဉ်နေ့တိုင်းရှာဖွေတဲ့စီစဉ်ဥစ္စာယတနာတွေဟာအင်္ဂုတ္တရနိကဒုက္ကနိပါပါဠိတော်မှာရေကန်နှကန်နဲ့မြတ်စွာဘုရားကဥပမာပေးထားတယ်ဆိုလိုတာကတော့ရေကန်နှကန်ဥပမာကတော့မြတ်စွာဘုရားဘုရားမကရေကန်ထဲမှာရှိတဲ့ရေဆိုတာမသုံးတဲ့ကုန်သုံးတဲ့ကုန်တတ်တယ်ဒုဗ္ဗလူကဒုဋ္ဌနာမနေတဲ့လူသားအလုံးစုံမှာရှိတဲ့စိစိဥစ္စာရေနာတွေဟာမလူလဲကုန်မ
ူလက်ကုန်တတ်တယ်နော်အဲ့ဒီရေခန္တကဘာလို့မလို့ဥပမာပြီးတယ်လဲဆိုတော့ရေခန္တကကမြို့တွေရွာတွေရက်ွက်တွေနီးမှာတဲ့ရေခန္ကြီးကဒကန်ဟိုတော်တွေအလဲကောင်မှာတဲ့ရေခန္ကြီးကဒကန်အဲ့ဒီရေခန္တကကဆောင်းအခါမိုးအခါမှာရေတွေနဲ့အပြည့်ပြည့်နေလေမြို့တွေရွာတွေရက်ွက်မှာနီးမှာတဲ့ရေခန္ကြီးကတော့အဲ့ဒီမြို့ရွာနီးမှာတဲ့လူတွေသုံးလို့ဆွဲလို့ချိုးလို့အတွက်ကုန်သွားတယ်နော်ကိုယ်တော်လည်းကောင်းပါစေညီငယ်ကြီးတင်ခံတော့လို့ဘသူတို့ရောမှမသုံးမဲ့တဲ့တွင်ခါမှာသူ့ဘာသူကိုရှင်ကြောင့်ခန်းချောက်ပြီးကိုုံသွားတယ်ဒီကနေ့ကမှရေကုန်လာခြင်းမတူဘူးလားတူပါတယ်ကိုရေဒါပေမဲ့ရေကုန်လာခြင်းတူပေမဲ့လို့အကျိုးရှိပြီးကုန်လာတယ်အကျိုးမရှိမဲ့တဲ့ကုန်လာမကွာခြားဘူးလားကွာခြားတယ်ဒါကြောင့်လူကြီးမြတ်စွာဘုရားကလူသားအလုံးလုံးမှာရှိတဲ့စိတ်ဆန္ဒရတနာတွေကလည်းအကျိုးရှိရှိကုန်ကုန်ရင်းကြီးတယ်အကျိုးမရှိပဲကုန်လာဘာမှအကျိုးမရှိဘူးဘာမှအနန္တပဲခုနညီငယ်ကြီးတင်ခံလို့ပဲတော်ရအလေကောင်မကြီးရဲ့ရေခန်းကြီးတင်ခံတော့ဘသူလူကြောက်မှမသုံးနဲ့ပုံဆုံးသွားတယ်အကျိုးမရှိပြီနဲ့ပုံဆုံးသွားတယ်မျိုးတွေရွာတွေအနီးမှာတဲ့ရေခန်းကြီးကတော့အမျိုးရွာဒီကရှိတဲ့လူတွေသုံးဆွဲလို့ပုံခန်းသွားတယ်အကျိုးရှိရှိပုံခန်းသွားတဲ့ရေကပုံပြီးအကျိုးရှိတယ်လည်းဒီလူကလူကလူထဏာမှာနေတဲ့လူသားအလုံးလုံးမှာရှိတဲ့စိစဲဥစ္စာရဲ့တဏှာတွေကလည်းမလူလဲကုန်သူလဲကုန်တယ်ဟုတ်လားမလူလဲကုန်တယ်လူလဲကုန်တာဒါပေမဲ့လို့ကိုယ်တိုင်သုံးဆွဲလို့တော့ကောင်းလူသားတော့ကောင်းပုံသွားတဲ့ကောင်အကျိုးမရှိဘူးလားအကျိုးရှိတယ်အဲဒါကြောင့်ဒီကနေ့ခုနပြောခဲ့တဲ့တသဗျာဘုရားအင်္ဂုတ္တနိကအင်္ဂုတ္တနိကဒုက္ခနိမဘာလို့လို့မှာပြောခဲ့တဲ့တရားစကားကြီးအတိုင်းပဲမလူလဲကုန်လူလဲကုန်တဲ့မတုံးလဲကုန်တုံးလဲကုန်တဲ့လူကုန်လူဝါလူနာနာမှာရှိတဲ့လူသားအလုံးပဲစိစဉ်ဥစ္စာတွေကနာပြီးတော့မလူလဲကုန်လူလဲကုန်တဲ့မတုံးလဲကုန်တုံးလဲကုန်တဲ့ဒီကနေ့ကိုယ်ရတို့တော့ငယ်မိသားစုကမိမိတို့နေစဉ်နေတိုင်းစာရေးဝေးနေတဲ့လူရေးတိုင်းချမ်းမာရေးအေးမြွန်းနဲ့ရင်ဆိုင်တဲ့ကမှာပြည့်စုံဖို့အတွက်မိမိတို့စိစဉ်ဥဒ္ဒရာယတနာတွေရှားနာနေအဲ့ဒီရှားဖွေထားတဲ့စိစဉ်ဥဒ္ဒရာယတနာတွေကတချို့တွဲကိုထုံးလုပ်ပြီးတကားလားယနေ့ဘုရားမူတာသံဃာတော်ရှင်ရှင်မင်းမင်းနဲ့အပရိသာပေါင်းသူတော်ကောင်းတို့ကိုစေတနာတုံးလံကြံတမ်းပြီးလူလန်းနေမိမိတို့ယမဘုသောသာယတနာသူတော်ဘာတို့ယမဘုသောသာယတနာတို့ကိုလည်းမြတ်စွာဘုရားရှိရင်သာမဏေတွင်ကိုသွန်းသွင်းချင်းပြီးတော့သာမဏေလာမင်္ဂလာပြုလုပ်ပြီးလူလန်းနေဒါအကျိုးရှိကုန်လားအကျိုးမရှိပဲကုန်လားအကျိုးရှိကုန်လားနောက်တစ်ခုရှိတယ်ကကုန်လားပထမပြောခဲ့သလိုပဲလူနာနာလူကူတွေကမှနည်းနည်းလူလူမြန်မာလူလူဘုရားလူလူတရားလူလူသံဃာလူလူနောက်ဆုံးလမ်းမမှာတောင်းရန်စားတောင်းနေတဲ့တောင်းစားနေတဲ့ပုဂ္ဂိုလ်တွေပဲလူလူဘယ်လိုလူမျိုးပဲလူလူအလူနာနာလူကူတွေကမှသရာတရားနဲ့အသိဉာဏ်ပညာအသိဉာဏ်မဲ့နဲ့ပညာနဲ့သရာတရားဒီနှမျိုးရှင်ပြောပြီးလူတမ်းမှာလူငယ်မျိုးကိုအလူရှင်ကိုယ်တိုင်ပြည်ပြဝဝခံစားရမယ်တော့သရာတရားတော့ရှိတယ်စင်ရှင်စဉ်းစားတဲ့အသိဉာဏ်ပညာမရှိလို့ရှင်လေအလူဘလောက်လူလူအလူငယ်မျိုးကိုလူရှင်ကိုယ်တိုင်ဒီဘဝမှာခံစားမှုဆိုလိုတာကတော့သရာတရားတွေလုံခဲ့ပြီးရှိသမျှအကုန်လူလိုက်တဲ့ကောင်မှာနောင်မိမိပြန်သုံးဆွဲကြမရှိလို့ငါရတယ်လို့ပြန်ပြီးတော့စိတ်ထဲကတန်လျက်ပြင်းနေလူလိုက်တာမှားလေသွားဆိုမှားလေသွားလို့ဆိုပြန်စဉ်းစားမိအဲ့ဒီအလူရဲ့လူကိုလူရှင်ကိုယ်နဲ့ခံစားရမှာမလားမခံစားရဘူးဒါမျိုးကိုသရာလုံခဲ့ပညာနဲ့တော်လွဲယုံတဲ့ဒီသရာတရားတော့ရှိတယ်အသိဉာဏ်ပညာမရှိတဲ့ကြောင့်အဲ့လိုဖြစ်တာနောက်တစ်ခါပညာလုံခဲ့သရာနဲ့စင်လဲကောင်းခြင်းဒီသရာတရားတွေတော့ရှိတယ်အမစင်းရင်စဉ်းစားတဲ့အညာမရှိပဲဒီနေ့ဒီမယ်ဘုန်းနေ့ဒီမယ်ဒီလာဒီမယ်နောက်လာဒီမယ်နောက်နေ့ဒီမယ်ဆိုပြီးတော့အမျိုးအချိန်ရွယ်ပြီးတော့အမျိုးမျိုးကြံစည်ပြီးတော့ရက်တွေလာနေရွှေ့နေတယ်လေအဲ့ဒါသရာတရားအသိဒီအညာလိုခဲ့သရာနဲ့ဆင်းလဲကောင်းခြင်းဒီနေ့စင်းရင်စဉ်းစားတဲ့အညာမညာများပြီးတော့သရာတရားမရှိတဲ့ကနေအဲ့ဒီအတွေ့အကြုံကိုလည်းအလူစီကိုလည်းပြည့်ပြည့်ဝဝမခံစားဘူးဒါကြောင့်သရာတရားနဲ့အညာမညာအသိဉာဏ်ပညာနဲ့သရာတရားရှင်ပြဲပြီးတော့လူနန်းနဲ့လေဘုရားဘာသာတော်ရှင်များဖြစ်နေကြပါစေလို့သာသာတော်အရှင်သူမြတ်ကိုစားအရှင်ကဆုတောင်းပေးလိုက်ပါလေနော်ဒီတခါကြီးဘုရားပဲကတ်ဘုရားကလည်ဒီကနေ့ဆက်ပြီးတော့
ที่ทรงญาติคุณยิ่งเลี้ยงทั้งนั้น